တရုတ်နိုင်ငံကိုရောက်ရှိနေတဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်ကမြောက်ကိုရီးယားအရှိကိစ္စအပေါ်ပုံမှုအာရုံစိုက်လှုံ့ဆော်သွားဖို့တရုတ်နိုင်ငံကိုဖိအားပေးခဲ့တယ်လို့သိရပါဗျ။ဒါပြင်သမ္မတဒေါ်နယ်ထရန့်ကအမေရိကန်တရုတ်အပြန်အလှန်ကုန်သွယ်မှုဟာအမေရိကန်အတွက်မျှတမှုရှိဘူးလို့ပြောကြားခဲ့ပေမဲ့ပြည်ပစီးပွားရေးလုပ်ငန်းတွေကိုပုံမှုတကားဖွင့်သွားမယ်လို့ကတိပြုပြောကြားခဲ့တဲ့တရုတ်သမ္မတရှီချင်းပင်ကိုချီးကျူးပြောဆိုခဲ့တယ်လို့သိရပါဗျ။သမ္မတထရန့်ကတရုတ်နိုင်ငံဟာမြောက်ကိုရီးယားအရှိကိစ္စကိုမျက်မျက်ဆန်ဆန်နဲ့အလွယ်တကူဖြေရှင်းပေးနိုင်ပြီးမြောက်ကိုရီးယားနဲ့ဘန်ဒါရေးအရပတ်သက်ဆက်နွယ်မှုတွေကိုဖျက်တောက်သွားဖို့တရုတ်နဲ့ရုရှားနိုင်ငံတွေကိုတိုက်တွန်းခဲ့တယ်လို့လည်းသိရပါဗျ။ဒါပြင်သမ္မတဒေါ်နယ်ထရမ့်ဟာအမေရိကန်နဲ့တရုတ်ကုမ္ပဏီတွေကြားမှာအမေရိကန်ဒေါ်လာဘီလီယံ250တန်ဖိုးရှိတဲ့ကုန်သွယ်ရေးသဘောတူစာချုပ်ချုပ်ဆိုမှုတွေကိုအတည်ပြုကြေညာဖို့သမ္မတရှီချင်းပင်နဲ့အတူတရုတ်နိုင်ငံဘေကျင်းမြို့ကိုရောက်ရှိနေပြီဖြစ်တယ်လို့လည်းသိရပါဗျ။သမ္မတရှီချင်းပင်ကတရုတ်နိုင်ငံရဲ့စီးပွားရေးစနစ်ဟာအမေရိကန်အပါအဝင်နိုင်ငံရဲ့ချောင်းကုမ္ပဏီတွေအတွက်ပုံမှုပွင့်လင်းမြင်သာရှိပြီးပုံမှုလမ်းဖွင့်ပေးမှာဖြစ်ကြောင်းနဲ့တရုတ်နိုင်ငံရဲ့21ရာစုခေတ်သစ်ပိုလန်မှစီမံကိန်းမှာပါဝင်သွားဖို့အတွက်လည်းကြိုးဆိုခဲ့တယ်လို့သိရပါဗျ။သမ္မတထရန့်ကကုန်သွယ်မှုတန်ဖိုးဝန်ကြီးမျှမှုအတွက်တရုတ်နိုင်ငံကိုအပြစ်မတင်ပဲရခိုင်အမေရိကန်သမ္မတကိုသာအပြစ်တင်ကြောင်းရှင်းရှင်းလင်းလင်းပြောဆိုခဲ့ပြီးသမ္မတရှီချင်းပင်ဟာတာလွန်ထူးခြားတဲ့ပုံကုတ်တူဖြစ်တယ်လို့လည်းချီးကျူးပြောဆိုခဲ့တယ်လို့သိရပါဗျ။တရုတ်သမ္မတရှီချင်းပင်ကသဘောထားကွဲလွဲမှုအချို့ရှိနိုင်ပေမဲ့လည်းနှစ်ဦးနှစ်ဖက်စလုံးအတွက်အကျိုးရှိစေမဲ့ပူးပေါင်းဆောင်ရွက်မှုတွေနဲ့တရားမျှတတဲ့ပြန်ဆိုင်မှုကိုအခြေခံကအဲ့ဒီပြဿနာတွေကိုပုံဝင်လင်းလင်းဆွေးနွေးညှိနှိုင်းပြီးဖြေရှင်းနိုင်မယ်လို့မျှော်လင့်ကြောင်းပြောကြားခဲ့ပါဗျ။ကျွန်တော်တို့ရဲ့ရေရှည်မဟာဗျူဟာစီမံကိန်းကိုဆက်လက်လမ်းဖွင့်ပေးထားမှာဖြစ်ပြီးဘယ်တော့မှတကားပိတ်ထားမှာမဟုတ်သလိုပုံမှုကျေပြန်းစွာနဲ့တကားဖွင့်သွားမှာဖြစ်တယ်လို့လည်းသမ္မတရှီကပြောပါတယ်။သမ္မတရှီကတရုတ်နိုင်ငံဟာကိုရီးယားကျွန်းဆွယ်ဒေသနျူကလ িয়ার လက်နက်ကင်းစင်ရေးအတွက်ကြိုးပမ်းသွားမှာဖြစ်ကြောင်းထပ်လောင်းအတည်ပြုခဲ့ပေမဲ့မြောက်ကိုရီးယားအပေါ်ကင်တွေပုံပြောင်းလဲသွားမယ့်အရေးအယောင်မျိုးတော့မပြခဲ့ဘူးလို့သိရပါတယ်။ပြီးခဲ့တဲ့နှစ်အတွင်းကတရုတ်နဲ့အမေရိကန်တို့ရဲ့နှစ်နိုင်ငံအဆင့်မြင့်ဆွေးနွေးမှုတွေဟာပုံမှုခိုင်မာအားကောင်းလာခဲ့တယ်လို့ကိုရီးယားကျွန်းဆွယ်နဲ့အာဖဂန်နစ္စတန်အရေးကိစ္စအပါအဝင်အထူးကကြားတဲ့ကမ္ဘာလုံးဆိုင်ရာကိစ္စရပ်တွေမှာညှိနှိုင်းဆောင်ရွက်မှုတွေတိုးမြင့်လှုပ်ဆောင်နိုင်ခဲ့တယ်လို့လက်ရှိမှာလည်းတရုတ်အမေရိကန်ဆက်ဆံရေးဟာတမိုင်းကြောင်းတစ်တစ်ခုကိုအစပြုနေပြီဖြစ်ကြောင်းသမ္မတရှီကပြောကြားခဲ့တယ်လို့သိရပါဗျ။